မင်္ဂလာပါခင်ဗျာ AB 15ရဲ့ကြာသာပတေးမနေ့ခင်အတွက်နောက်ဆုံးရသတင်းလေးကိုပြောပါမယ်ကျွန်တော် VP ပါမန္တလေးတောင်ဘက်ကမြင့်ငယ်ဆိုတဲ့မြို့လေးမှာအခါတွင် AB 13ရက်နဲ့14ရက်နှစ်ရက်ဆက်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကပြစ်ခတ်ခဲ့တဲ့အတွက်အတီးပြုတ်ထားနိုင်မှာပေဆုံးမှုအနည်းဆုံး၄ယောက်ရှိပါတယ်နောက်ထပ်အယောက်40တဲ့မနေ့လေးဒဏ်ရာရခဲ့ကြပြီးအဲ့ထဲကတချို့ဆိုရင်အချိန်နဲ့စိုးတယ်လို့ကုညီကယ်ဆယ်ရေးလှုပ်ဆောင်နေသူတွေကပြောပါတယ်စစ်ကောင်စီဘက်က CDM လုပ်ကြတဲ့မြေထောက်ဝန်ထမ်းတွေကိုပြစ်မှတ်ထားခဲ့သလိုဝန်ထမ်းအင်အားတွေသာမကမြို့အနှက်လူနေရပ်ကွက်တွေထဲမှာပါပြစ်ခတ်ခဲ့တာဖြစ်ပါတယ်။ဗကြံအကြုံလေးကဆက်လို့မြင့်ငယ်ပေါ်မှာစစ်ကောင်စီကဘာကြောင့်ပြစ်မှတ်ထားလာတာလဲ။ဒဏ်ရာပြည်သူတွေကိုကုသပေးနေတဲ့ဆရာဝန်တယောက်ကိုကုပူပူမင်းညာခင်မိုင်းကမေးကြည့်ထားပါတယ်။ဘုံကြီးတစ်ပါးနဲ့တကားလေးနဲ့ပေါ့အဲ့ဒီ CDM ဆက်ပေါ်တာကြီးဒီကြောင်းနေလာပြီးတော့ဆက်နေစီလာလို့လာပေါ့။ဒီနေ့ညနေပိုင်းမှာကျောင်းရဲ့လိပ်စာကိုပြင်းနေမှာတော့လူတွေဆိုတဲ့ကိစ္စတွေရောအဲ့မှာတီတီမှာပါလာတယ်ခင်ဗျ။နောက်ရက်ကတော့အဲ့ဒီကျောင်းကိုသူတို့ဝင်စီရတယ်။အဲ့ဒီမှာရှိနေတဲ့ကျွန်တော်တို့စီရန်ကောင်းဆောင်နေစပူလုံးနေတဲ့အဲ့ဒီကော်မတီဝင်ရောပါသူဖမ်းသွားပြီးတော့အဲ့ဒီမှာရှိနေတဲ့ကန်စီကယ်ရီယာတော့ကိုတည်သွားတာပေါ့ဗျာ။ပြီးတော့ခါကျမှအဲ့ဒီစီစီဝင်ရှိနေတဲ့လူတွေကိုသူတို့လိုက်ပြီးတော့ပြစ်တာပေါ့နော်ညံ့ချတာပေါ့။ပြစ်ခတ်မှုက၂ရက်ဆက်တိုက်ဖြစ်တယ်ဆိုတော့ဒီနေ့မှာကဘလောက်လူသေးဆုံးမှုရှိခဲ့လဲ။မနေ့ကဘလောက်ဖြစ်ခဲ့လဲခင်ဗျာ။ဒီနေ့ကတော့ကျွန်တော်တို့ပြရဘလောက်ကသေဆုံးကတော့၃ယောက်ရ။ကံရရသူက40ဘလောက်ရှိတယ်ဗျ။ပြီးတော့ပျော်လေးသူရတဲ့ဟာလေးပေါ့ကျွန်တော်တို့သူရင်ကိုပို့လိုက်ရတဲ့ဒုနာကတော့12ယောက်ပေါ့ရှိတယ်။ဒီနေ့ကကျွန်တော်တို့ပြရကတော့ဒီဆုံးသူက၁ယောက်လိုပဲပြရပါတယ်နဲ့ဒီမှာတော့၂ယောက်လိုတော့ပြနေတယ်ကျွန်တော်အဲ့ဒါတော့ confirm တော့သိကြရတယ်ဒီပြစ်ခတ်မှုမှာထိခိုက်ဒဏ်ရာရသူတွေကဆန္ဒပြတဲ့သူတွေလားဒါမှမဟုတ်လို့ရှင်ရင်ရက်ွက်ထည့်ရသူတွေကိုပြစ်တာလားဒီလိုမျိုးဆိုဆန္ဒပြနေတဲ့လူတွေရှိကြဒီတိုင်းသွားလာနေတဲ့လူတွေကိုပဲအဲ့လိုပြစ်တဲ့သဘောမျိုးပါပဲညာသူတို့ကဆက်လာတော့အဲ့ဒီကုန်းကျောင်းဝင်လာရဲ့နောက်ဒီကုန်းကိုတစ်စုပ်ပြင်တဲ့အချိန်မှာပြင်းနေလူတွေကဒီရှိတဲ့ဒီပုံစံနဲ့လက်ခံနေတဲ့ပြင်းချင်လာအဲ့ဒီမှာသူတို့တတိပတ်ဖြစ်ပြီးတော့မှစပြီးတော့ပြစ်ပြီးလေးကြားပါအခုချိန်မှာဒီပြစ်ခတ်တဲ့သူတွေပြန်သွားပြီလားခင်ဗျအခုချိန်ကြည့်တော့ရှိနေရမပြန်လာသေးဘူးဒီကကလေးကပြပြီးတော့လည်းညမှာလည်းသူကဆွဲထားတယ်ဒီလိုသူအင်အားတွေချက်ပြီးရောက်လာပြီးတော့မှဒီလို၃ညလောက်ကစပြီးတော့ပြင်နေကြတယ်အခုတော့ပြစ်ခတ်ကံတော့မကြတော့ဘူးဒါပေမဲ့အဲ့မှာတော့တက်တူရတော့ရှိနေတယ်ဗျလူတွေထွက်ပြေးနေရတာမျိုးတွေရောရှိလားခင်ဗျအခုတော့ဒီတစ်ခါကြည့်တဲ့သူကပြီးပြီးကြတော့မရှိဘူးဒါပေမဲ့သူကလမ်းတိုင်းလမ်းတိုင်းပေါက်တိုင်းပေါက်တိုင်းသူပိတ်ထားပြီးတော့ကလေးအလုံးနဲ့သူသူတို့ဒီထိရတဲ့ရသူတွေကိုကုသပေးတဲ့ဒီစေဝန်တန်းဖွဲ့တွေကိုဝင်ကွင်းပြုတာခင်ဗျ။ဝင်ပြောခင်ဗျ။အချို့ဆိုရင်အကံရရပြီးတော့ကျွန်တော်တို့ကော်ဖီပြုတွေပြအောင်ကျွန်တော်တို့ကြိုးစားရစီတိုင်းနဲ့လုံးဝရနေသူတွေအဲ့ဒီဝိုင်းညာထားတဲ့လာကောင်းရင်သူတို့ဝင်ချမ်းနေသူတို့ပုံစံမျိုးကြည့်အောင်သူတို့လုပ်ထားတယ်ကျွန်တော်တို့ကောက်လို့လည်းမရပါလို့ရှိတယ်။ကချင်ဘက်ကကြည့်ရင်တော့သတင်းမီဒီယာသမားတွေဆက်လက်ပြီးပြတ်မှတ်ထားဖန်ဆီးခံရပါတယ်။မနေ့ကပဲဖန်ခံလိုက်ရသူကတော့မမျိုးမျက်ပန်းဆိုတဲ့အသက်20ဝန်းကျင်အမျိုးသမီးလူငယ်တစ်ယောက်ဖြစ်ပါတယ်သူဟာပြီးခဲ့တဲ့ February လကုန်ပိုင်းကအထိမြကျိနာသတင်းချာနယ်အတွက်သတင်းထုတ်လုပ်ခဲ့သူလို့နားလည်ရပါတယ်အဲ့ဒီဒေတာရင်းအခြေစိုက်သတင်းမီဒီယာနဲ့အဆက်ဆက်ရှိခဲ့မှုတဲ့လူငယ်အမျိုးသားသတင်းထုတ်နှစ်ယောက်လည်းအဆက်အသွယ်မရဖြစ်နေတယ်လို့နှိဆက်သူတွေကပြောကြပါတယ်မလအကုန်ပိုင်းကလေးကဖန်ခန့်ထားရတဲ့ကချင်ပြည်နယ်အခြေစိုက်သတင်းသမားတွေအနည်းဆုံးနှစ်ယောက်ရှင်းနှစ်နေပြီလည်းဖြစ်ပါတယ်အခုလိုသတင်းမီဒီယာပေါ်အာလာသိန်းစစ်တပ်ရဲ့ဖိနှိပ်မှုကြီးမားနေတဲ့အချိန်တရင်ရယူစည်းစိမ်နိုင်မှုဘလူတွေစူးစမ်းရုံးကန်နေရပါလေ။မြကျိနာသတင်းချန်နယ်ရဲ့အမှုဆောင်အရာရှိချုပ်ကိုဗရမိုင်ကိုမဆန်နာဝေမေးမြန်းထားပါလေ။ညနေ6နာရီကျော်ကျော်လောက်ပေါ့နော်။ CW ရကွက်ကတူနေတဲ့အိမ်မှာလာဖမ်းသွားတာပေါ့နော်။ဘာအကြောင်းကြောင့်ဖမ်းတယ်လို့ပြောလဲရှင်။အဲ့ဒါကျွန်တော်ဘာမှအသိချာမသိရသေးဘူးခင်ဗျ။အခုသူ့လာဖမ်းခေါ်သွားချိန်မှာသူ့အိမ်ကလေးလည်းမသိလိုက်ဘူး။သူ့အိမ်ရှိလူတွေပဲသိလိုက်တယ်။သူတို့အိမ်ရှိလူတွေရဲ့ပြောပြချက်အရဆိုင်တော့ဒီကား၄စီးနဲ့ပေါ့နော်။ရဲဝတ်တွေလည်းပါတယ်။ရဲဝတ်တွေလည်းပါတယ်လို့ပြောရကြ။သူ့ဖမ်းသွားတယ်ပြီးတော့သူ့ရဲ့ဒီသုံးတဲ့ laptop တို့ကင်မရာကိုလည်းသိမ်းသွားတယ်လို့ပြောခင်ဗျ။ဖုန်းတို့သူကအခုလက်တလုံးမှာသတင်းလိုက်နေတဲ့သတင်းတွေရေးနေတဲ့အနေအထားမျိုးရှိလို့လားရှင်။ကျွန်တော်အထင်ပြောမယ်ဆိုရင်တော့သူကဒါသတင်းကြောင့်ဟုတ်တယ်ဆိုတော့ကောင်းစင်နဲ့ပဲဖမ်းတာဖြစ်ဖို့များပါတယ်ဗျ။သူကဟိုလက်ရှိသတင်းတော့လုတ်တယ်မလုတ်တယ်အဲ့ဒါကိုသူကကြည့်တဲ့အနေအထားမရှိဘူးခင်ဗျ။တရားနည်းလမ်းမကျဘူးပေါ့နော်။ဒါအနိုင်ကျင့်လုံအားကြီးတယ်။သတင်းတော့ဆိုတဲ့နာမည်လေးတစ်လုံးနဲ့လူဟောင်းပဲဖြစ်ဖြစ်လူတစ်ပဲဖြစ်ဖြစ်သူကကြီးမဆိုင်ဘူး။ကြီးငယ်မရွေးတော့အဲ့ရနဲ့ပတ်သက်ပြီးတော့ဖမ်းမယ်ဆိုတော့ကောင်းစင်တစ်ခုတည်းနဲ့တော့ဖမ်းတာခုသူအဖမ်းခံရပြီဆိုတော့ကျန်တဲ့သတင်းတောက်တွေအတွက်ဆရာတို့အနေနဲ့ဘယ်လိုမျိုးမြန်ပြင်ဆင်ထားလဲရှင်ချို့ဒီမိတ်ဟောင်းနေရလဲသတင်းတောက်ဟောင်းနေရလဲချို့လဲကျွန်တော်တို့ဒီ Messenger မှာမေးလာတယ်နောက်ဆက်လက်ဖုန်းဆက်လာတယ်ဆရာအာကျွန်တော်ဘယ်လိုလုပ်ကြမလဲ
ချောင်တင်သလားကျွန်တော်ကတော့သူတို့ပြောလိုက်ပါတယ်ဖြစ်နိုင်တော့ချောင်နိုင်တော့ချောင်ထားအကောင်းဆုံးပဲလို့သူတို့ကလူဆန်တဲ့လူတွေမဟုတ်ဘူးလို့သူတို့ကဖမ်းမယ်ဆိုရင်ဖမ်းမှာပဲဘာမှကြည့်မဲ့လူမဟုတ်ဘူးလို့အဲ့လိုတော့သူတို့တော့ပြောထားတယ်ပြီးတော့ကျွန်တော်တို့ရဲ့လုံခြုံရေးလည်းခုကအရန်ဆုံးရတဲ့အနေအထားမှာရှိတယ်ပေါ့နော်ဆိုတော့သူတို့အားလုံးလက်ပတ်ဖမ်းထားတယ်နောက်တစ်ချက်ကအမီမဖော်လို့ရရှိနေတဲ့ဦးရဲ့ကြိုးစကားအရဆိုရင်ကချင်ပြည်နယ်မှာရှိတဲ့တည်င်းသမားတွေအားလုံးဒီဘက်တော့ကိုတို့ဒီဖောင်ရန်ထုတ်ထားလို့ပြောတယ်။တရားဝင်တာတို့ဒီ TV မှာ MRTV မှာကြီးညာတဲ့မျိုးအမှုပညာရှင်တွေကိုကြီးညာတဲ့ပုံစံမကြီးညာတော့လည်းပဲတို့လက်ထက်မှာအဲ့နာမည်နဲ့ကွာဆင်းနေထွက်ထားတယ်ဆိုပြီးမှအဲ့အမီမဖော်လို့ရှိနေတဲ့ဦးကလည်းကျွန်တော်တို့ပြောပါရစေ။ပြီးခဲ့တဲ့သတင်းပတ်တွေအတွင်းရန်ကုန်အပေါင်းဝင်မြန်မာနိုင်ငံဒေသတချို့မှာရက်ွက်အုပ်ချုပ်ရေးမှူးရုံးတွေမီးလောင်တာမျိုးပြစ်မှတ်ထားတိုက်ခိုက်ဖျက်ဆီးခံရတာမျိုးတွေပေါ်ပေါက်နေပါတယ်ပေါ်ပေါက်ခဲ့မှမီးလောင်မှုဖြစ်စဉ်အားလုံးကိုတော့စစ်ကောင်စီစက်ကြီးသမားတွေရဲ့လက်ချက်ဒါမှမဟုတ်စစ်ကောင်စီတပ်ဖွဲ့ကိုယ်တိုင်ရဲ့ဗျောကစသဖြင့်ဘယ်သူကြောင့်ဘယ်ဝါကြောင့်ဘယ်ဘက်ကသူတွေကြောင့်လဲဆိုတာကိုတော့ခြုံငုံပြောနိုင်ခြင်းမရှိပါဘူးဒါပေမဲ့ဖြစ်ရတဲ့ချို့မှာတော့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကိုပြန်လဲခုခံလက်တုံပြန်တဲ့သဘောစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာထူထောင်မရအောင်လှုပ်ဆောင်တဲ့ရည်ရွယ်ချက်စာလာတွေပေါ်မှာအခြေခံပြီးတိုက်ခိုက်ခဲ့တာလို့ပြောလာသူတွေရှိပါတယ်အဲ့လိုလှုပ်ရှားမှုတွေနဲ့ကိုယ်တိုင်ပါဝင်သူတယောက်ကိုဒွေရောင်မင်းမြန်းထားပါလေ။ဘာဖြစ်လို့ဒီလိုလောက်တာလဲဆိုတော့တိတ်မြခင်တော့ကာလတုန်းကသူတို့ကအစည်းအဝေးတိုင်ဖို့အတွက်ဟိုစပြောစောဩလာတယ်။အစည်းအဝေးတိုင်နေဆိုတဲ့ကိစ္စကလည်းသူတို့ရဲ့ဒီစစ်ကောင်စီရန်ရဲကိုလဲပတ်ဖို့အတွက်အခြေခံအကြဆုံးဟိုလုပ်ငန်းလို့ဖြစ်နေတယ်။ဒီရက်ွက်တွေရဲ့ကိုအသေးစိတ်ဝင်မယ်အုပ်ချုပ်ရေးမှုတွေခန့်မယ်။အဲ့တော့အစည်းအဝေးနေ့တိုင်မယ်လူတွေကပြည်သူတွေကကြောက်ပြီးတော့တတိုင်ကြမယ်အဲ့ဖြစ်ရက်ကိုတားဆီးဖို့အတွက်အဓိကအဲ့ရုံမရှိရင်တို့လက်တလောခက်ခဲဖြစ်သွားမယ်အဲ့ရွယ်ချက်ပေါ့နော်ငါတို့ငြိမ်းခံမနေဘူးဆိုတာမျိုးပေါ့တကယ်တမ်းကျတော့လေဘယ်လိုအဆအဦးမျိုးကိုပဲဖြစ်ဖြစ်သွားပြီးတော့မီးရှို့တယ်မီးလောင်အောင်လုပ်တယ်ဆိုတာကဒီအခုစစ်ကောင်စီဘက်ကပို့ပြီးတော့နှိမ်နင်းလာနိုင်တဲ့အကြောင်းပြချက်ကိုဖြစ်မသွားနိုင်ဘူးလားသူတို့ကညီမတို့ကိုဒီကိစ္စမှမဟုတ်ဘူးဆက်ဆက်ချင်းဒိုးရေးဆိုပြီးတော့ပြည်သူလူထုကလမ်းပေါ်ရောက်လာတဲ့ကဒါစုဘူးတောင်းကျမ်းသူလို့သူတို့ဘက်ကသတ်မှတ်ပြီးသားပဲပေါ့နော်သူတို့ဘက်ကနေကြည့်ရင်တော့ဒီလိုမျိုးပဲသတ်မှတ်နေမှာပဲဆိုတော့ညီမတို့တကမထူဘူးပြီးတော့ဒီစစ်ကောင်စီကအာဏာလုထားတဲ့စစ်ကောင်စီမတို့လုပ်တဲ့အလုပ်ဒီပြည်သူကိုမထိခိုက်ပဲပြည်သူကိုအကျိုးမယုံစေဘဲနဲ့သူတို့ကိုပဲထိခိုက်ဖို့ရည်ရွယ်တယ်။စစ်ကောင်စီရန်တရားရှေ့ဆက်ပြီးမသွားနိုင်အောင်အမြင့်ပြအောင်လို့ပဲရည်ရွယ်တာပေါ့နော်။အရှေ့ပိုင်းမှာညီမတို့ကငြိမ်းချမ်းစွာဆန္ဒပြခဲ့ပြီးသွားပြီ။ကိုလိုချင်တဲ့ဒီမိုကရေစီကိုဟိုတောင်းဆိုခဲ့ပြီးသွားပြီ။ဒါပေမဲ့အဲ့ဒီမှာသူတို့ကစပြီးညီမတို့ကိုအကြမ်းဖက်ခဲ့တယ်။ညီမတို့ရဲ့အကြောင်းသားတွေပြည်သူတွေသူတို့ပြစ်တက်ခဲ့တယ်ပေါ့နော်။စစ်ပွဲလိုပုံစံမျိုးနဲ့ရှိသမျှလက်နက်ကြီးလက်နက်ငယ်နဲ့အကူထက်တီကိုတောင်းလျှောက်ပြစ်နေတယ်။ညီမတို့ကဘာလက်နက်မှမရှိဘူး။ဟုတ်ပြီ။အားဆိုလို့ရှိရင်ညီမတို့ကသူတို့ကိုတပ်ဖြတ်နေတဲ့အချိန်ထိကိုလက်ပလာနဲ့လေစင်းခံရမယ့်အနေအထားကိုညီမတို့ကတွားနေမှမလားပေါ့နော်။ဒီစက်ကောင်စီကညီမတို့ကိုပုံစံမျိုးစုံနဲ့တပ်ဖြတ်ပြီးသွားပြီ။တွေးမြေကြခဲ့ပြီးသွားပြီဖြစ်တဲ့အတွက်ညီမတို့ကကိုယ့်ရဲ့အသက်အိုးအိမ်ကိုထိခိုက်လာပြီဆိုလို့ရှိရင်ညီမတို့မှပြန်ပြီးတော့ခုခံပိုင်ခွင့်ဆိုတာနဲ့ညီမတို့သွားမယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်ချက်နဲ့တနေတဲ့တမျိုးတည်းမှာအစုလိုက်အပြုံလိုက်ပိတ်ဆုံးမှုအများဆုံးပေါ်ပေါက်ခဲ့တဲ့ဖြစ်စဉ်အနေနဲ့ပြီးခဲ့တဲ့ AB လ9ရက်နေ့ဗကောပြစ်ခတ်မှုကိုကုလသမဂ္ဂအပေါင်းအဝေးနိုင်ငံတကာကပြင်းပြင်းထန်ထန်ရှုတ်ချနေပါတယ်ကုလသမဂ္ဂအဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်အရဗကောမှာတရက်ထဲပိတ်ဆုံးသူအနည်းဆုံးအယောက်80ကျော်ရှိတယ်လို့ဆိုပါတယ်ဒဏ်ရာသူတွေကိုကယ်ဆယ်ခေါ်ဆောင်စေကုပွင့်မရှိခဲ့တဲ့အပြင်ပေးဆုံးသူတွေရဲ့အလောင်းပြန်ရဖို့အလောင်းထုတ်နိုင်မှုမိသားစုတွေဘက်ကငွေပေးရတယ်ဆိုတော့နောက်ဆက်တွဲသတင်းမျိုးတွေလည်းဇက်တိုက်ဆိုသူလိုထွက်ပေါ်နေခဲ့ပါတယ်။ဘကူးမျိုးကအခြေအနေတွေအကြောင်းပရဟိတအဖွဲ့တစ်ဖွဲ့ကိုဦးဆောင်နေသူဒေသခံတယောက်ကိုမနှင်းမှုဆက်သွယ်မေးမြန်းထားပါတယ်။ကိုရဲ့နေရနေပြီးတော့ဥတည်ပြီးပေါ့။အဲကြောင့်ဘကူးမျိုးမှာရှိတဲ့ပရဟိတအသင်းကြီးချိန်ဆပြီးပြည်နေတာဆိုရင်ကိုဦးတော့ရှိသွားပြီ။ကိုကျော်တွေးရုံရုံဝဲကျုံမှာလည်းနှစ်ယောက်ကြပါသေးတယ်အမီလည်းမသိဘူးပိုင်ရှင်လည်းမပေါ်သေးဘူးကိုရည်နေဖြစ်စီမှာဒီပကိုးစေုံရေခွဲရုံကြောက်လာတာဘယ်နှလောင်းလောက်ရှိတယ်လောင်းနေမနှက်မှာတလောင်းနောက်တရင်ဝဲအောင်ကြာလာဆိုရင်၃ဦးပေါ့ကျွန်တော်တို့သွားတဲ့ချိန်မြင်တွေ့တာကိုပြောတာနော်တကောင်စီဘက်ကနေအလောင်းတွေတဲသွားတယ်တို့နောက်ပြီးဒီအလောင်းတွေကိုဘလို့ပတ်စံပေးပြီးထုတ်ခိုင်းတယ်တို့အခြေအနေမျိုးကလေမြေပြင်မှာကရောဘလို့အခြေအနေရှိလဲမိသားစုတွေဘက်ကရောဒီနိုင်ကူညီမှုလုပ်တာဆိုတော့တို့ရှီကနေဘလို့အတန်နေကြရတာမျိုးရှိသေးလဲကတော့ကတော့အဲဒီအလောင်းတွေပယ်တာတွေပြူတာတွေဆိုတာတော့အဲ့ဒါတွေကလည်းကျွန်တော်တို့ပယ်မတွေ့ရသလိုရက်ွက်နေပြည်သူတွေအနေနဲ့ကလည်းတိရှိမှုကခက်ခဲတယ်လေအဲ့ဒီအရဆိုလို့ရှိရင်ပြစ်ခတ်နေရတာလည်းတလေကျန်းပြစ်တယ်ရက်ွက်နေပြည်သူတွေဆိုလို့ရှိရင်လည်း
တွေ့တာနဲ့ပြည့်တယ်ဆက်တယ်နေအနေထားမျိုးပြည့်တဲ့အခါကျတော့အဲ့ဒီကောင်နဲ့ညီတဲ့လူတွေကိုလည်းကျွန်တော်စုစမ်းဒီလောက်စုစမ်းတဲ့နေရာမှာလည်းဘာမှသူတို့မသိရှိရတာလေးတွေရှိတယ်။ဒီနေရာကတော့ကျွန်တော်နိုင်ဖို့မှလည်းတွေးရပါတယ်ချစ်ဆက်မှုလို့သိရတယ်လေ။အဲ့တော့ဒီမရှိလို့လည်းကျွန်တော်နေနေမှာပြောပြနေတယ်။ဘာကြောင့်လဲကိုယ့်ကိုယ်ကိုယ်မျိုးမှရှိနေတဲ့တပ်ပစ်ချက်အတန်တွေကလည်းအတန်ကြီးနေဆိုရင်လည်းအလုံးငင်းက၁၀လုံးဝင်းကျင်မှရှိပါတယ်။အတန်ချက်အသေးလေးတွေကလည်းအချက်အရေပေါင်းမနည်းဘူး။အခုကျွန်တော်တို့ကပိုင်ခြင်းမပေါ်သေးတာတော့ပိုင်ခြင်းမောတာတည်ဦးဆုံးဆက်နဦးလားကြည့်တယ်။နော်အဲ့ဒါကြီးကအမျိုးသားအမျိုးသမီးတွေကဘလို့ချင်းနေရှိတဲ့ဟုတ်။အဲကျွန်တော်အခုစည်ရင်ပြုတ်တူတယ်မှာဆိုအမျိုးသားတွေ။အဲ့ဒါကြီးအကောင်လုံးကဒီ၉ရက်နေဖြစ်စင်မှာကွယ်လွန်သွားခဲ့တဲ့သူတွေပေါ့နော်။၉ရက်နေဖြစ်စင်မှာကတော့ကျွန်တော်တည်ရတာဆိုရင်၄ယောက်ရင်နောက်နေ့ရောက်လာတဲ့၁ယောက်ရင်ဟိုရွာနေရကြားမှာတည်တဲ့၁ယောက်ရင်နောက်၁၄လမှာနေတဲ့၁ယောက်ရှိသေးတယ်။အဲကိုဝင်းလိုက်ဆိုရင်ဖန်စီပေါ်ဆောင်လာတာ။ကျွန်တော်ပရိသတ်လို့ပေါ့ခိုင်ပါပဲဒီနေ့ခေါဆောင်အောင်နောက်နေ့ကျတော့အလောင်းပြစ်ပြီးတော့ကျွန်တော်တချူပေးလိုက်ရတာပေါ့လူခွင့်ရေးချိုးဖောက်တာတွေစိုးစိုးရွားရွားကျူးလွန်နေတယ်ဆိုပြီးရှုံချခံနေရတဲ့မြန်မာစစ်တပ်ပေါ်နိုင်ငံတကာအစိုးရတွေကစီးပွားရေးပိတ်ဆို့အရေးယူမှုတွေဇက်တိုက်လှုပ်ဆောင်နေပါတယ်မြန်မာစစ်ကောင်းဆောင်တွေနဲ့စစ်တပ်ပိုင်းစီးပွားရေးတွေပေါ်ဒဏ်ခတ်ပိတ်ဆို့တဲ့နိုင်ငံတွေထဲကနေဒါလည်းပေါဝင်ပါတယ်အခုဆိုရင်မြန်မာနိုင်ငံတွေကပြည်တွင်းကုမ္ပဏီတွေနဲ့တွဲပြီးအလုပ်လုပ်မယ်ဆိုစစ်တပ်နဲ့ကင်းရှင်းရမယ်ဆိုတဲ့ကန့်သက်ချက်တွေနဲ့အညီလူခွင့်ရေးစံငိမ့်စံညွန့်တွေတိုင်းလှုပ်ဆောင်ရမယ်လို့ကနေဒါကုမ္ပဏီတွေကိုဝန်ကြီးချုပ် Justin Trudeau ဦးဆောင်တဲ့ကနေဒါအစိုးရကထက်လောင်းသတိပေးပါတယ်။တခါအာရှတိုက်ထဲကစီးပွားရေးအင်အားကြီးနိုင်ငံတွေဖြစ်တဲ့တောင်ကိုရီးယားနဲ့ဂျပန်တို့ရဲ့ယင်းနှိမ့်နှံ့မှုတွေကုမ္ပဏီလုပ်ငန်းတွေလည်းမြန်မာနိုင်ငံထဲမှာရှိနေပါတယ်။ POSCO လိုတောင်ကိုရီးယားလက်ကြီးကုမ္ပဏီတွေမြန်မာစစ်တပ်နဲ့လက်တွဲဖြုတ်ဖို့ဖိအားပေးခံရကြမှာပဲ။တောင်ကိုရီးယားအခြေစိုက်စီးပွားရေးအဖွဲ့တစ်ဖွဲ့ကတော့စစ်အာဏာရှင်ကိုဆန့်ကျင်တဲ့မြန်မာပြည်သူတွေကိုပကဂျုံချူလူခွင့်ရေးစုပေးတယ်ဆိုပြီးကြေညာပါတယ်။အဲဒီစုဟာ1989အာနာရှင်ချန်နူးဝမ်လက်ထက်စစ်ကြောရေးမှာပြေဆုံးခဲ့တဲ့တောင်ကိုရီးယားတက္ကသိုလ်ကျောင်းသားလူငယ်ဒီမိုကရေစီရေးလှုပ်ရှားသူပကဂျုံချူကိုအမှတ်တရဂုဏ်ပြုထားတာဖြစ်ပါတယ်။ဂျပန်ကိုကြည့်ရင်လည်းမြန်မာဒီမိုကရေစီရေးဆန္ဒပြပွဲတွေဆက်ရှိနေပါတယ်။မနေ့ကဆိုရင်တိုကျိုမြို့တော်ဂျပန်မြန်မာအသင်းရုံးရှိရာနေရာမှာစုဝေးဆန္ဒပြခဲ့ကြပါတယ်။ဂျပန်ရောက်မြန်မာကျောင်းသူကျောင်းသားတွေသာမကမြန်မာဒီမိုကရေစီရေးကိုအားပေးတဲ့ဂျပန်လူမျိုးတွေပါပါဝင်ခဲ့ကြပါတယ်။အယောက်80ပတ်ဝန်းကျင်ပူပေါင်းပါဝင်ခဲ့တယ်လို့ကိုယ်တိုင်ရှိနေသူတွေကပြောပါတယ်။စီးပွားရေးကုမ္ပဏီပေါင်း130နီးပါးနဲ့ဖွဲ့ထားတဲ့အဲ့ဒီအသင်းအနေနဲ့မြန်မာပြည်စစ်အာဏာသိမ်းခံမှုမှာနှုတ်ဆက်မနေဖို့စစ်တပ်နဲ့စီးပွားရေးမလုပ်ဖို့လှုပ်ရှားတက်ကြွသူတွေတောင်းဆိုကြတာဖြစ်ပါတယ်။ BBC ပရိသတ်များခင်ဗျာ။အခုလိုနောက်ဆုံးရသတင်းတွေကို BBC Burmese.com Internet Website ဆာမျက်နှာမှာလည်းတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။BBC မြန်မာပိုင်းရဲ့သတင်းတွေကို Facebook, YouTube နဲ့ Instagram တို့လို Social Media Platform အမျိုးစုံကနေလည်းရရှိနိုင်ပါတယ်။ BBC ကိုဆက်သွယ်ခြင်းရင် BBC Burmese@gmail.com ကို email တွေရေးသားပေးပို့နိုင်ပါတယ်။